မာနယ်စပ်မှာရှိတဲ့ကရင်နေအမတ်တဒုက္ခတဲ့စခန်းမှာကိုဗစ် -19 ရောဂါပြန့်လည်ဖြစ်ပွားနေပြီးလက်ရှိအချိန်ထိလူဦးရေ100ကျော်ကူးစက်ခံနေရပါတယ်။အတေးစိတ်အခြေအနေနဲ့ဒုက္ခတွေဘာကိုစိုးရိမ်နေရသလဲဆိုတာကိုနူနူကတင်ဆက်ပေးထားပါတယ်။ကရင်နေအမတ်တဒုက္ခတဲ့စခန်းမှာစက်တင်ဘာလ3ကစတင်ပြီးကိုဗစ် -19 ရောဂါပြန့်လည်ဖြစ်ပွားနေတဲ့အတွက်ရောဂါဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီးကရင်နီအမတ်တဒုက္ခတဲ့စခန်းကဇမရဲဝန်ထမ်းတယောက်ကအခုလိုပြောပါတယ်ကျွန်တော်ဒီကိုဝိစားဖြစ်တာဒီကိုလာဘက်တရနေနေနေစားတယ်ကျွန်တော်ကိုလာဘက်တရစားတယ်ခုတည်းမှာရဲတဲ့လို့ရှိတယ်ကျွန်တော်အခုဒီတရဒီမိနစ်စီရတရ54ရောက်ရှိတယ်ကျွန်တော်ဒီချီလူငယ်လာအခုလို့ရှိတယ်ကျွန်တော်အခြေအနေကတော့ကျွန်တော်ကိုဝိလက္ခဏာကျေလွန်တာတချို့လွန်တာဒီဘန်ပြင်းနေနေစီလက်ဆိုဆိုရှိတယ်နယ်လက္ခဏာရှိတာသိတာပုံများကုန်လို့ဆိုတော့ကိုယ်အဲ့ဒီလက္ခဏာတွေတော့အများကြီးဖြစ်စုနာဖြစ်ချောစုလက်ချမ်းနိုင်လို့ဆိုတော့လက်ရှိကရင်းနဲ့အမတ်တဒုက္ခတဲ့စခန်းမှာပြန်လည်ဖြစ်ပွားနေတဲ့ COVID-19 ရောဂါဟာစခန်းပြင်ပကိုတွားပြီးပြန်လာတဲ့သူတွေဖြစ်ရတာတဆင့်ကူးစက်တာဖြစ်တယ်လို့ကရင်းနဲ့အမတ်တဒုက္ခတဲ့စခန်းကဇမရဲဝန်ချမ်းကပြောပါတယ်ကရင်းနဲ့အမတ်တဒုက္ခတဲ့စခန်းမှာပထမအကြိမ်ကိုဗစ်ရောဂါဖြစ်ပွားတော့ကလည်းဒုက္ခတွေတွေကိုစခန်းပြင်ပကိုထွက်ပြီးအလုံးလောက်ကင်ခွေပိတ်လိုက်တဲ့ဖြစ်စဉ်တွေရှိခဲ့ပါတယ်။အဲ့လိုလှုပ်လိုက်တဲ့အတွက်ဒုက္ခတွေတွေဟာဝင်ငွေရရှိရဲ့အခွင့်အလမ်းတွေဆုံးရှုံးခဲ့ရတဲ့အပြင်စာဝတ်နေရေးဖြစ်ရှင်းရမှာလည်းအခက်အခဲတွေနဲ့ကြုံခဲ့ရတယ်လို့ဒုက္ခတွေတွေကပြောပါတယ်။အခုတစ်ကြိမ်မှာလည်းယောဂဖြစ်ပွားမှုနှုံတိုးလာပြီးစခန်းကိုပိတ်ချလိုက်မယ်ဆိုရင်ဒုက္ခတွေတွေအတွက်အခက်အခဲတွေကြုံရနိုင်တယ်လို့ကိုယ်တို့ပြရပြောပါရယ်အဓိကတော့ဟိုစာဝတ်နေရေးစက်တနာပါဘာဖြစ်စခန်းမှာအလောက်ကကန်ရှာပါတယ်လေစခန်းနေလူထုတွေကအခုလိုများထောက်ပါလာလဲမရှိဘူးပေါ့မရှိဘူးဆိုတော့တလောက်ကိုပြောင်းများတွဲစီ950တောက်ရအဲ့လောက်ပဲလူတယောက်ဆိုတော့ဒီဘာငွေ950တောက်ရအလောက်နဲ့ဘယ်လိုမှစီကိုကုထုကထားမဲ့ဆက်စားတောင်းနေရတယ်ဒါကမှများစခန်းပြပတ်ကခွဲကတော့လောက်ဆက်လုံးနေရတယ်ဆိုတော့တကယ်လို့โยคะทัดตัวละบลอสกาหลอดาวฉะเลยสุรชื่อတော့อธิกาတော့สวนนี้เจตนาจิตเสวมเลยสุรชื่อเบสคานี่มีทุกเกเรเนกรณีอมัตติทุกข์เดสกันฮะไทยနိုင်ငံမြောက်ပိုင်းမေဟောင်းဆောင်ခရိုင်မှာတည်ရှိပြီးလက်ရှိအချိန်မှာလူဦးရေ 8,000 ကျော်ရှိတယ်လို့သိရပါတယ်အဲ့ဒီစကားမှာပထမအချိန် COVID-19 ယောဂါဖြစ်ပွားတော့ကလည်းလူဦးရေ 1,688 ယောက်ကိုဆက်ခံခဲ့ရပြီးယောဂါကိုဆက်မှုကြောင့်လူသေးဆုံးမှုတွေမရှိခဲ့ဘူးလို့ကရင်းနီအမတ်တဒုက္ခတဲ့စခန်းကဇမရဲဝန်ထမ်းတွေကပြောပါတယ်